အားလုံးမင်္ဂလာပါ GPS ဖိတင်ပါပြီးဝင်ရောက်လာတဲ့ Mibro Web GS လေးကို unboxing လုပ်ပြီးအတူတူကြည့်အောင်ပါ Mibro Web GS လေးပါ global version ပါပဲသူ့အနေနဲ့ကတော့ 1.43 inch AMOLED display ကိုတက်ဆင်ပေးထားပြီးတော့ built-in GPS ပါဝင်တာအားသာချက်ဖြစ်တယ်လို့သူ့မှာပါဝင်တဲ့ chipset အနေနဲ့ဆိုလဲနိုင်မှာ Juraco chipset ကိုအသုံးပြုပေးထားတဲ့အတွက်ချောချောမွေ့မွေ့လုပ်ငန်းဆောင်တာတွေကိုအသုံးပြုနိုင်မှာဖြစ်တယ်လို့ display အတွက်လည်း 16Hz refresh rate ဆိုတာ 1.43 inch မှာမြန်ဆန်ချောမွေ့စွာအသုံးပြုနိုင်မှာဖြစ်ပါတယ် water resistant အနေနဲ့တော့ကျွန်တော် 5ATM water resistant ပါဝင်ပါတယ် battery အနေနဲ့ကတော့24 day life ရမယ်ပေါ့ daily ပုံမှန်သုံးတဲ့ဟိတ်ဆိုရင် basic မှုနဲ့သုံးမယ်ဆိုရင်ရက်တရာထိရတယ်လို့တော့သူ့ရဲ့ site မှာဆိုထားတယ်အားကစားမှုအနေနဲ့တော့ကျွန်တော်အမျိုး80ပါမယ် always on display လဲ support ပေးမယ်နောက် dynamic heart rate ဆိုတာကျွန်တော်အချိန်နဲ့တပြေးညီကျွန်တော်ရဲ့နှလုံးခုန်တွေကိုတိုင်းနိုင်မယ်လို့ပြောတာပါအဲ့တော့ unbox လုပ်ပြီးတော့ကျွန်တော်ကြည့်လိုက်ရအောင်ပါเนาะ Mibro Web GS လေးပါအဲ့တော့ကျွန်တော်တို့ Mibro Web series တွေဝင်တဲ့အထဲမှာပထမဆုံးအနေနဲ့ GPS ပေးတင်ပါလာတဲ့ကောင်လို့ပြောလို့ရပါတယ်အဲ့တော့နိုင်ထဲမှာပါလာတယ်ရင်ကြည့်ရအောင်ဟောဒီမှာတော့ကျွန်တော်တို့ quick user guide ရယ်ဒါ Mibro Web GS ပေါ့ Mibro Web ကလည်းကျွန်တော်တို့ခဏခဏမိတ်ဆေးပြီးတော့အားလုံးသိပြီးသားပေါ့နော်ဖုန်းနဲ့တွဲမဲ့ဟိတ်ဆိုရင်တော့ဒါ Mibro Fix application လေးကိုဖုန်းထဲမှာထည့်လိုက်ရင်ရတယ်ဒီဇိုင်းသားနာလေးကကျွန်တော်တို့တော်တော်မိုက်တဲ့အနေအထားမှာရှိပါတယ်အဲ့တော့ magnetic အာသွင်းကြိုးလေးပါပါတယ်အာသွင်းရင်နောက်မှာကတ်လိုက်ရုံပဲဒါတော့ကျွန်တော်တို့ Mibro GS လေးရဲ့အနေအထားလေးပေါ့နော်ဒါလေးခွာပြီးကြည့်အောင်ကျွန်တော်ဒါ Mibro GS လေးရဲ့ပုံစံအသားနာလေးပါအပေါ်ကဒိုင်ခွက်ကတော့ကျွန်တော်တို့ metal ပေါ့နော် metal နဲ့ပြုလုပ်ပေးထားတာဖြစ်ပြီးတော့ button ကနှစ်ခုပါတယ်သူဒီအကျယ်ကတော့ကျွန်တော်46.5 mm ရှိမယ်အထူကတော့ 11.8 mm ပဲရှိရလို့ဆိုထားပါတယ် button တော့ဒီမှာနှစ်ခုပါမယ်နောက်ဒီကျိုးရဲ့ပြက်က22 mm ပါဒီဇိုင်းသဖြင့်သားနာကတော့ဒါကျွန်တော်တသိန်းခွဲဝန်းကျင်နိုင်အတွက်ကတော့တော်တော်မိုက်တယ်အဓိကဒီကောင်ရဲ့အားသာချက်ကကျွန်တော်တို့ဒီ built-in GPS ပါဝင်လာတာရဲ့ always on display ရတာကိုတော်တော်များများသဘောကျမလိမ့်မယ်လို့ထင်ပါတယ်သူ့ display ကကျွန်တော်တို့မြင်ဘူးနေကြ Mibro Watch တွေထဲမှာအကောင်းဆုံးလို့ပြောလို့ရတယ် AMOLED display ကိုမှဒီ resolution 416 and 416မှာ 16Hz refresh rate ပါတဲ့အတွက်ကြောင့်ချောချောမွေ့မွေ့ပို့လို့ရတယ်လို့ကြည်လင်ပြတ်သားမှုဘိုင်းမှာလည်းတော်တော်ကောင်းတယ်လို့ပြောလို့ရပါတယ်ဘာသာစကားအနေနဲ့ကတော့သူကအမျိုး20ပါဝင်ပါတယ်ပုံမှန်တိုင်းတော့ဒါကျွန်တော်တို့ပထမဆုံး smart watch ရဲ့အလုပ်ကအလုပ်လုပ်အောင်เนาะအရင်ဆုံးချိတ်ရမယ်ဆိုတော့ကျွန်တော်ချိတ်လိုက်မယ်ပေါ့เนาะနောက်ကျွန်တော် device ထည့်မယ်ဆိုတော့ scan ဖတ်လိုက်တယ်ရှာနေဒီမှာတွေ့သွားပြီပေါ့เนาะတွေ့ရင် pair successful ဖြစ်သွားပြီအဲ့တော့ pair လုပ်လိုက်ပေါ့เนาะဒါဆိုရပါပြီနိုင်မှာပါတဲ့ဟာတွေပဲအရင်ပြလိုက်မယ်ပေါ့เนาะဒီ Mibro series ကကျွန်တော်တို့ဒီတက်ဈေးသက်သာတဲ့နိုင်ဒီမှာတော့ watch face တွေအကြောင်းကျွန်တော်တို့ပြောပြီးသားဆိုတော့ထွေထူးတော့ပြောစရာမလိုတော့ဘူးကိုယ့်ရဲ့ customize ချက်ပုံတွေကိုအသုံးပြုပြီးတော့လေနိုင်မျက်နှာပြင်တွေပြုလို့ရတယ်ဒါမှမဟုတ်အခုလိုပေါ့เนาะကျွန်တော်တရုတ်နှစ်ကူးမို့လို့ဒီလိုနှစ်ကူးကမှသုံးကျင်တဲ့ watch face လေးတွေသုံးကျင်တဲ့ဟိတ်ဆိုလဲဒေါင်းပြီးတော့ကျွန်တော်တို့ကအလွယ်တကူကိုယ့်ရဲ့ဒီမျက်နှာပြင်မှာအသုံးပြုလို့ရတယ်တိတိတတ်တာပိုကောင်းလာတာဗာလဲဆိုတော့အခုထွက်ခဲ့ Mibro T1 မှာရောဒီနေ့ကျွန်တော်တို့ unboxing လုပ်ပေးတယ် Mibro Web GS မှာကောဒီ watch face တွေကိုပြောင်းလဲတဲ့နေရာမှာမြန်မြန်တွတ်တွတ်နဲ့အမြန်ဆုံးပြောင်းလဲနိုင်တာကိုတွေ့ရတယ်ဒါကောင်းလာတဲ့အချက်တွေပေါ့နော်ရသွားပြီပေါ့နော်ဒါဆိုကျွန်တော်တို့ဒီနေ့ Chinese New Year နှစ်ကူ watch face လေးပေါ့ customize ကိုပုံတွေကိုလည်းတင်လို့ပြောင်းလို့ရပါတယ်အရင်ပါနေကြ feature အားလုံးပါတယ်နောက်ဒီမှာတော့ကျွန်တော်တို့ button ကနှစ်ခုဖြစ်သွားပြီပေါ့ home မှာဆိုတော့ဒီမှာပေါ့နော်ဒီကောင်ရဲ့အားနည်းချက်တစ်ခုပြောရမယ်ဆိုရင်ဒီကောင်ကကျွန်တော်တို့ T1 မှာလို့ဖုန်းခေါ်လို့မရဘူးဒါပေမဲ့ဒီကောင်ရဲ့အရန်ကောင်းတဲ့ချက်က display အရန်ကောင်းတယ်သုံးလို့ဒီ touch screen ကိုသုံးဖို့အတွက်ဆွဲဖို့ပြုတ်တဲ့ဆွဲပုတ်တဲ့နေရာမှာအရန် smooth ဖြစ်တယ်လို့ခံစားရတယ်အရန် resolution ညံ့ညံ့ညွန့်ညွန့်နဲ့ကြည့်ရတယ်အဲ့ဒါဒီကောင်ရဲ့အားသာချက်နောက်တစ်ခုအနေနဲ့ကကျွန်တော် display မှာဆိုရင်လည်း AOD ပေါ့နော်ကျွန်တော်အားလုံးဒီ smart watch တော်တော်များများမှာ AOD ပါမှပိုသဘောကျတယ်เนาะ always on display ဖွင့်ပြီးတော့ကျွန်တော်တို့ကသုံးလို့ရတယ်ပေါ့ဒါ T1 မှာဆိုရင်ဒီ AOD မပါဘူးဗျာเนาะ AOD မပါရင်ကျွန်တော်တို့အတွက်ကမမိုက်ဘူးပေါ့เนาะ AOD ပါတဲ့အတွက်ကတော့နိုင်မျက်နှာပြင်လေးပိတ်သွားတဲ့ဟိတ်ဆိုရင်တော့ဒီ AOD ကအလုံးလုံးနေတာဖြစ်တဲ့အတွက်ကတော့တော်တော်များများသဘောကျတဲ့အချက်ပါတခုရှိတာပါရှိလဲဆိုတော့အခုနဖုန်းအဝင်ကောကိုဖြည့်ဖို့အတွက်ဒီမဲ့ no speaker no mic ပါ speaker တွေ mic တွေပါမလားဘူး alert တော့ပေးလိမ့်မယ်ဖုန်းဝင်လာပြီဟိတ်ဆိုရင်ဒါဆိုရင်ကျွန်တော် AOD ဖြစ်သွားပြီပေါ့နော် always on display လေးနဲ့ပြတာဖြစ်သွားပြီဖုန်းဝင်လာပြီဟိတ်ဆိုရင်တော့ဒီကနေဖုန်းချလို့ရမယ်ဖုန်းကင်ပြီးတော့ပြောလို့ရဖို့အတွက်
minus speaker တော့ပါဝင်လာခြင်းမရှိပါဘူးပုံမှန်တိုင်းမှာပဲကျွန်တော်ဒီဒါ watch တွေကကိုယ်စိတ်ကြိုက်ပြောင်းလဲပြီးတော့ကျွန်တော်တို့အသုံးပြုလို့ရတယ်ဒီ sport မှုကိုအလွယ်သွားခြင်းတော့ဒီ anion button လေးနှိပ်လိုက်ပေါ့နော်နှိပ်ပြီးရင်ကျွန်တော် sport မှုအမျိုး80ကျော်သုံးလို့ရမယ်နောက်တစ်ခုအနေနဲ့ကဒီကျွန်တော်ဒီ outdoor cycling လုပ်တဲ့အခါမျိုးမှာဆိုရင်ဒီကျွန်တော်ဒီ GPS location တွေကိုတခါတည်းမှတ်ပြီးတယ်ပေါ့နော်မှတ်ပြီးတော့ဘယ်သွားခဲ့တယ်ဒါဘာညာဆို open area မှာဆန်းတဲ့ဟေးဆိုရင်ကျွန်တော် space စီးရတော့လူတော်တော်များများသိပါတယ်မြေပုံလေးနဲ့ဘယ်သွားညာသွား tracking ပြန်လုပ်ချင်ဘေးရင် GPS ပါတဲ့နာရီကိုဝင်ပူမိုက်တယ်ဆိုတော့ဒီကောင်ကအဲ့ဒီ feature အပြည့်စုံပါတယ်နောက် water resistant အနေနဲ့လည်း 5ADM water resistant ဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ရေအောက်မီတာ50ထိယူလို့ရတယ်ရေကူးလို့ရတယ်ဒါရေကူးတယ်ရေဆိုခံတယ်လို့ပြောလို့ရပါတယ်တခုစိုးတာကဘာမပါဘူးလဲဆိုတော့အဲ့ဖုန်းခေါ်တဲ့ feature လေးမပါတာတော့ဆိုတော့ပုံမှန်ကျွန်တော်တို့ဒီမှာဗျဟုံးနှိပ်လိုက်ပြီးဟေးဆိုရင်ဒီမှာဝင်သွားရင်လားဒါကျွန်တော်တချင်းဖွင့်မဲ့ဟေးဆိုလဲအလွယ်တကူဒီမှာကောက်ဖွင့်လို့ရတယ်ဗျာနော်ကြော်မှာလားကြော်ခြင်းလေးဒီကနေကြော်လို့ရတယ် feature တွေအားလုံးကပါတယ် Find My Phone လို့ပါလို့feature တွေအားလုံးကလည်းကျွန်တော်တို့ဒီမှာအလွယ်တကူကြည့်လို့ရပါတယ် Heart rate sensor တွေဒါဆိုနော်ဖုန်းမှာသွားမိတယ်ပေါ့နော်ကျွန်တော်တို့ဒီ home screen ကိုလည်းကျွန်တော်ကဒီလိုမကြိုက်ဘူးဆိုရင်လည်းပြောင်းလို့ရသေးတယ်ပေါ့နော် ABB view ကို planet view ကြည့်မလားဒါမှမဟုတ် list view လေးနဲ့ကြည့်ချင်လား list view နဲ့ဆိုရင်တော့ပုံစံပြောင်းတော့ပါဗျာဒီမှာဟောဒီလိုလေးနဲ့ကြည့်ချင်လားကြိုက်တယ်လို့ကျွန်တော်တို့ချိန်ကြည့်ပြီးတော့ထားလို့ရပါတယ်အဲ့တော့ setting ထဲမှာပဲအကုန်ဝင်ပြီပေါ့နော်တန်လိုက်အိမ်မြောင်တော့ပါသေးတယ် compass နော်အဲ့တော့ကျွန်တော်ဒါတန်လိုက်အိမ်မြောင်လေးနဲ့ကျွန်တော်တို့ချိန်လို့ရတယ်เนาะဒါတန်လိုက်အိမ်မြောင်လေးပါပါတယ်အားကစားမှုတွေအများကြီးပါသလိုပါတဲ့ feature တွေကလည်းကျွန်တော်တို့ ਨੇ တကယ်အသုံးတက်မဲ့နောက်ကျန်းမာရေးစောင့်ရှောက်မှု real time ပေးနိုင်တဲ့ဒါကျွန်တော် sleep မှု dynamic heart rate တိုင်းတာတွေ SpO2 တိုင်းတာတွေနောက်ခြေလိုက်မှတ်တာပါညာအားလုံးပါတာဖြစ်တဲ့အတွက်ကတော့ဒီကောင်ကတော်တော်လေးကိုသဘောကျစရာကောင်းတယ်ဒါကတော့အခြေခံချက်တွေMibro Fit ထဲမှာလည်းကျွန်တော်တို့ဒါ fine watch တွေ take photo တွေလောက်တာတွေလုပ်လို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်နိုင်ယူရှန်တိန်လုပ်ပြီးရင်နိုင်ရနေ comment ပြီးပြီးတော့ရိုက်လို့ရတယ်နော် head reminder တွေဆိုလဲကျွန်တော်တို့ T1 မှာပါခဲ့သလိုပဲမျိုးစုံအားလုံး feature တွေပါတာကိုတွေ့ရမှာဖြစ်ပါတယ် smart watch တစ်လုံးမှာမဖြစ်မနေအရေးကြီးရဲ့ display ပိုင်းအရန်ကောင်းတယ် AMOLED display ကို resolution ကြည့်တောက်ရှင်းနဲ့ကြည့်ရမယ်ဒီ touch screen အသုံးပြုတဲ့နေရာမှာလည်းသုံးနေကြ smart watch တွေဒီစီတသိန်းခွဲဝန်းကျင်မှာ smooth ဖြစ်အဖြစ်ဆုံးသုံးကျင်တဲ့ဟိဆိုရင် GS ကအကိုက်ဆုံးဖြစ်လိမ့်မယ်နောက်အားကစားလုပ်တဲ့သူတွေအတွက်ကလည်းဒီဘေးရင် GPS ပါဝင်တဲ့ဒီ smart watch လေးဟာကိုယ့်ရဲ့အပြင်မှာလမ်းလျှောက်ထွက်တာစပိန်စီးတာနောက်ပြေးတာတွေမှာ tracking real life tracking လုပ်ပေးနိုင်တာဖြစ်တဲ့အတွက်တော့ဂျီနမ်မဲ့ smart watch တစ်လုံးဖြစ်မယ်လို့ပြောရင်လည်းMibro watch GS unboxing လေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ